ကဲဘဂဒုပသောတာသင်္ချာနဲ့တရားကုန်စရာတဲ့အဲ့တော့သောတာသင်္ချာကဘဂဒုပနေတရား၌စေတခုယောကိုယ်စေစေတသိက်တွင်ပညာသာအတံသောဘလဝဖြစ်သောစေတခုယောကိုယ်စေစေတသိက်တွင်ပညာသာဘလဝဖြစ်သောယောအထဝိသားတဲ့နှစ်ခု အဲ့တော့ပစ္စည်းတရားကစိတ်စေတသိက်ယုတ်ပြုစုပံကတော့စိတ်စေတသိက်စိတ်စေတသိက်ပစ္စည်းဘက်မှာစိတ်စေတသိက်ယုတ်တိုင်းပကတုပနေတရားပစ္စည်းမတက်ပါဘူးတဲ့ဘာဖြစ်ရမှာလဲဘလဝအာကြီးရမယ်တဲ့ဘလဝဖြစ်သောဆိုတဲ့သကလုံးပါတယ်ဟုတ်လားဘလဝဖြစ်သောအာကြီးတဲ့ စေစေတဲ့ပြီးတော့ပါလေယုတ်ဩဒါတွေသားလေပကတုပနေတရားပစ္စည်းထိုက်ပါတယ်တဲ့ဘလဝဖြစ်သောစေတကုယောကိုယ်စေစေတဲ့တွေ့ပညာသာယုတ်အထဝိသာဒီကောင်ကြတော့ငါညီတို့ဩပစ္စည်းပစ္စယုတ်ပံဖြစ်ဖို့ကြတော့ ချမ်းချမ်းသောမျိုးတွေမှာတော့သူ့ရဲ့မျိုးလက္ခဏာလေးတွေပါတယ်ရှိတယ်ပေါ့ဟုတ်လားသာသနာမျိုးဆိုရင်လည်းပစ္စည်းပစ္စယုတ်ပံအတုဖြစ်မှအနန္တရဆိုရင်လည်းပဲပစ္စည်းနဲ့ပစ္စယုတ်ပံဟုတ်လားပရမတ္ထခြားွယ်မှုမရှိမှအာရမဏမျိုးဆိုရင်လည်းပဲပစ္စည်းပစ္စယုတ်ပံအာယုံအာရမဏိကဖြစ်မှတွဲလို့ရတယ်တွဲကျင်တိုင်းတွဲွယ်မရှိပါဘူး အခုဒီပဂရုပနေတရာကြတော့သူ့မှာလည်းလက္ခဏာရှိပါတယ်အဲသူကြတော့ဘယ်လိုတော့ဆိုတော့တာမင်ညပဲသူကဒီပထမ24ပစ္စည်းထဲမှာမဟာပရိသလို့ခေါ်ရလောက်အောင်ကြီးကျယ်တဲ့ပစ္စည်းဟာဟောဒီပဂရုပနေတရာပစ္စည်းပဲသူကဒါကြောင့်မို့လို့ ဒီနေ့ခုနလိုအာယုံအာရမဏိကတို့အာအတူတကွဖြစ်တာတို့ပရမတ္ထခြားွယ်မှုရှိရမယ်တို့အဲ့ဒီလိုဝိသေသအကြောင်းမရှိဘူးသာမင်ညာအကြောင်းဆိုရပြီရှင်းရှင်းပြောရရင်အကြောင်းအကျိုးဖြစ်ရင်တွဲလို့ရပါတယ်ဟုတ်လားပရိပါဏိတရားမျိုးမှာရောပစ္စည်းပစ္စယုတ်ပံတွဲတော့မယ်ဆိုရင်ဝိသေသအကြောင်းရှာစရာမလိုဘူးအကြောင်းအကျိုးဖြစ်ရင်တွဲလို့ရပြီ တွဲခြင်းအကြောင်းရအောင်ရှာဖို့ပါဟုတ်လားအဲတော့အကြောင်းကျိုးဖြစ်ရင်တွဲလို့ရပါတယ်တဲ့အဲရမလို့ကုဒီမာကြီးပစ္စည်းတရားကစိတ်စေတသိက်ယုတ်ပစ္စယုတ်ပံကစိတ်စေတသိက်အဲတော့ဒီကောင်တွေကိုကုသလတိတ်နဲ့ဝေဖန်ရင်ကုသိုလ်အကုသိုလ်ရာဂတကုသိုလ်စေဧကဝိသစေတသိက်အတ္တတေသဆိုဟအကုသိုလ်စေ ယုဒ္ဓဝိသဘယ်နဲ့ထဲမှာယုဒ္ဓဝိသကဗျာဂတာလေးထဲရအဲ့တော့ကုသိုလ်ရဲ့အကုသိုလ်ရဲ့ဗျာဂတာအဲ့တော့ဒီဘက်ကငနေတွေလဲကုသိုလ်အကုသိုလ်ဗျာဂတာဒီလိုပဲမို့လားအကြောင်းကျိုးဖြစ်ရင်တွဲလို့ရတယ်တဲ့အဲ့တော့ကိုကြီးတို့ အကြောင်းကျိုးဖြစ်ရင်တွဲလို့ရတယ်ဆိုတော့ကုသိုလ်ကိုမူပစ္စည်းဘက်ကကုသိုလ်ကိုအကြောင်းထားမူတည်ပေါ့ဒီဘက်ကကုသိုလ်အကုသိုလ်ပြာကတနဲ့လှည့်ကြည့်ကုသိုလ်ကြောင့်ကုသိုလ်ဖြစ်မဖြစ်အကုသိုလ်ဖြစ်မဖြစ်ဟုတ်လားဝိပက္ခရိယာဖြစ်မဖြစ်ဟောကြည့်ရကုသိုလ်ကြောင့်ကုသိုလ်ဖြစ်ရင်အဲ့ဒါကုကုတွဲပေါ့ဟုတ်တယ်မလားကုသိုလ်ကြောင့်အကုသိုလ် အဲ့ဖြစ်မဖြစ်ကြည့်ဩအဲ့တော့ပထမဆုံးကုကုရင်ကြည့်ကြပေါ့နော်ကုသိုလ်ကြောင့်ကုသိုလ်မဖြစ်ဘူးလားဖြစ်ပါဗျာဖြစ်တာပေါ့အစစ်စင်လေနော်အေးကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်တဲ့ဩအဲ့တော့ဒါန
ဥပမာသီလသမာအစဉ်တန်းမြင့်တဲ့သီလသမာဓိပညာဒီသုံးခုကိုကြည့်ဟုတ်သီလကြောင့်သမာဓိသမာဓိကြောင့်ပါလေပညာဆိုပြီးတော့အစစ်အစမြင့်သွားတာအဲ့ဒီပုံစံတိုင်းအဲ့တော့လောကမှာကုသိုလ်ကြောင့်ကုသိုလ်ဖြစ်နေကြတာကြီးပဲအဲ့တော့ဟိုကာမကုသိုလ်ရဲ့မဟကုကုသိုလ်ရဲ့မဟကုသိုလ်ရဲ့ကြည့်ပေါ့မဟကုသိုလ်ကအောက်ကကာမကုသိုလ်မဖြစ်ပဲမဟကုသိုလ်ဖြစ်သလားမဲ့ရလားမရပါဘူး။ဘာကုသိုလ်မှမပြောနဲ့မဲ့ကုသိုလ်ကြီးတန့်ပြတယ်ရှိလားကွာ။ရှိပါဘူး။မလေပထမဆုံးကာမကုသိုလ်ကတော့အရင်ရှစ်ကိုဖြစ်ရ။အဲ့ဒီကာမကုသိုလ်ကမှတစ်စက်တက်မဟေကုတ်သို့မဟုတ်မဲ့။အချို့ကျတော့ကာမကုသိုလ်မဟေကုတ်မဲ့အစင်းတိုင်းသွားတာ။အချို့ကျတော့မဟေကုတ်မရဘူးကာမကနေပဲသွားတာ။သွားလို့ရတယ်။ဟုတ်လား။နော်ပထမဆုံးကတော့ခမားတို့ကျို့တို့အဲ့ဒါကုသိုလ်ကတော့ကာမကုသိုလ်ကတော့ပထမဆုံးဖြစ်ကိုဖြစ်ရတယ်မဟာကုသိုလ်နော်မဟာကုသိုလ်ကနေပြီးတော့ဘယ်လိုမဟေကုတ်လည်းတက်လို့ရတယ်မတ်တို့လည်းတန်းတက်လို့ရတယ်အဲ့တော့လောကမှာနှစ်မျိုးပဲရှိတယ်ဗောနော်မတ်ရတဲ့ပုဂ္ဂိုလ်တွေဟာကာမဟာကုသိုလ်ကနေမဟေကုတ်ကုသိုလ်မဟေကုတ်ကုသိုလ်ကနေမတ်ကုသိုလ်အစဉ်တိုင်းတက်တာဒီလိုပုဂ္ဂိုလ်လည်းရှိတယ်နော်အဲ့ဒါကြောင့်သူကမဟာလုံးဆိုတော့ကိုကြီးတို့ဇံရဖို့အတွက်ဇံကိုရစေနိုင်တဲ့ကမ္မထ40ရှိကြမလားဇံကိုရစေနိုင်တဲ့ကမ္မထဘယ်လောက်ရှိ40မှာရော့40ဘယ်လောက်တော့ဇံကိုရစေနိုင်တဲ့ကမ္မထက40အေးခင်ဗျားတို့ဟိုမှာကြည့်ပါလားโอ้อุบาระฌานมะยาเว้เนี่ยอัปปนาตมาธิหมดเนี่ยอุปสาระตมาธิหลอกตายะไหนเนี่ยกรรมฐานชื่อล่ะใช่ป่ะครับอ๋อมาเอ๊ะไอ้ห่าก็ตะเซฌานกูยะเสินเนี่ยกรรมฐานโซล่ะกูตะเนี่ยเนาะกูยี่ตองပြောเกเรเลยกัวฌานเนี่ยปิญญาอายุนี่ไล่ปี้ไล่ตีน่ะเว้ยหุล่ะเออตถากตินานี่โซกะไตกรรมฐานเยตถาอานาปานะกรรมฐาน17อตุภะกรรมฐานกายติกรรมฐาน17 20เนี่ยနေမေတ္တာကရုဏာမုရိတာအဲ့ဒီကောင်က၄ပေါင်းတော့ဘလားအရုပကမ္မထံက၄အဲအဲ့ဒီ30ကအဲ့ဒါဇံရစီနိုင်တဲ့ကမ္မထံဗုဒ္ဓနုတ္တိစတဲ့ဟာတွေကဘာလို့အပ္ပနာတမာရီပဲဖြစ်စီတာနော်ဟုတ်ပြီအဲ့တော့ဇံရစီပြီဆိုရင်ဘာရဲ့ပုဂ္ဂိုလ်တယောက်နေလဲပထမဆုံးအဲ့ဒါကမ္မထံပွားနေတဲ့အချိန်ဓမ္မကုသိုလ်ပဲနော်မဟာကုသိုလ်ပဲအဲ့ဒီမဟာကုသိုလ်မှာတဖြည်းဖြည်းအာတစ်စစ်စစ်ရင့်လာတဲ့အခါကျမှမဟာကုညာနအဲတမာရီအာကောင်အဲ့ကျမှတကဇံဆိုပြီးတော့မဟာကုပြောင်းသွားတာဇံရလာတဲ့အခါကျမှအဲ့ဒီဇံကိုရှေခံပြီးတော့ဝိပဿနာရှုတော့ဟောမတ်ရသွားတာသိလို့မလားဒါကြောင့်မလို့ကာမကုသိုလ်မဟာကုသိုလ်မတ်ကုသိုလ်စင်တိုင်းရှိပါတယ်အဲအချို့ကြတော့ခင်ဗျားတို့ဇံကိုမရတော့ဘူးတခါတည်းပဲမဟာကုသိုလ်ကနေပြီးတော့မတ်တမ်းပြီးတော့တတ်တာလေဒါမလို့ခင်ဗျားတို့ဒုက္ခဝိပဿနာပုဂ္ဂိုလ်ဆိုတာကြားဘူးတယ်မလားကြားဒုက္ခဝိပဿနာ6မျိုးသောဝိပဿနာရှိတဲ့ပုဂ္ဂိုလ်တဲ့ဇံရရင်ဇံမရတဲ့ပုဂ္ဂိုလ်မျိုးကြတော့အဲ့ဒါဒုက္ခဝိပဿနာတဲ့ဟုတ်လားအေးအဲ့ဒါမို့ဒုက္ခဝိပဿနာပုဂ္ဂိုလ်တွေကြတော့မဟာကာမကုသိုလ်ကနေပြီးတော့မတ်ကိုတန့်တတ်တာလောကုတ္တရာတန့်တတ်တာမဲကုတ်ဆိုတဲ့ဇံမရဘူးဒုက္ခဝိပဿနာမဟုတ်တဲ့ပုဂ္ဂိုလ်တွေကြတော့ဟွာကာမကနေပြီးတော့ဘာသွားမဲကုတ်ဇံပြီးမှပါတော့မဲအဲ့တော့ပြောနေတာကဘာလဲဆိုတော့ကုသိုလ်ကြောင့်ကုသိုလ်မဖြစ်ဘူးလားဒါကတော့သူစင်စရာစဉ်းစားစရာကိုမလိုပါဘူးကွာကုသိုလ်ကြောင့်ပါတော့ကုသိုလ်ဖြစ်တယ်တဲ့ဟုတ်ပြီအဲ့ဒီကောင်လဲအသေးစိတ်ကုသိုလ်ကြောင့်ကုသိုလ်ဖြစ်တာတော့ဟုတ်ပြီဟောအဲ့တော့ကုသိုလ်စိတ်ဧကဝိသားထဲမှာအမြင့်ဆုံးကုသိုလ်ကဘာလို့ရတ္တမ21ထဲကအမြင့်ဆုံးအမျက်ဆုံးဆိုတာရတ္တမဟုတ်ပလားရတ္တမဖြစ်ပါမတ်ဆိုတာအားလုံးသိတယ်လေငါကြီးတို့မတ်ဆိုတာကိလေသာတရားတွေကိုအကုကိလေသာအကုသို့ကိလေသာအကုသို့တွေကိုပယ်ဖြတ်တာမို့လားဟုတ်ဟောဒီဒါဆိုတော့အဲ့ဒီမတ်ကအကုသို့တွေကိလေအကုသို့တွေကိုသာပယ်ဖြတ်တာလားမေးစရာရှိ
မလေးပါးကိုခွဲထုတ်လိုက်အောက်မှတ်သုံးပါးနဲ့ရတ္တမအောက်မှတ်သုံးပါးကတော့ငါညီတို့အဲ့ဒါအာဟုဇုကိုသာဖြတ်တာရတ္တမကြတော့အာဟုဇုအပြင်လောကီကုဇုကိုလည်းပါရောဖြတ်တယ်ကုဇုကိုလည်းဖြတ်တယ်လို့ဆိုလိုတာနော်အေးအဲ့ဒါဆိုတော့အောက်မှတ်သုံးပါးစဉ်းစားကြည့်လေသောတာပတ္တိမတ်ရပြီမှအချက်မဲ့ရရမလားမဟုတ်ပါဘူးသောတာပတ္တိမတ် ကအကြောင်းရဂမိမဲ့အကျိုးရဂမိမဲ့အောက်မကအကြောင်းထဲထဲမဲ့ကပါလို့ရှိပါဘူးအရတ္တမကအမြင်ဆုံးမို့လားအမြင်ဆုံးဆိုတော့အဲ့ဒီရတ္တမကြောင့်ကဲသူ့ရထမှာမတ်ဖြစ်ပြန်ရှိသေးလားရှိပါဘူးကုသိုလ်ရှိသေးလားရှိပါဘူးဒါကြောင့်မလို့အရတ္တမကုသိုလ်ကြောင့်ကျန်တဲ့ကုသိုလ်ဖြစ်စရာမရှိတော့ဘူးအရတ္တမပြီးဘာလားရတ္တဘူရတ္တဘူရတ္တဘူရတ္တဖလနာပုဂ္ဂိုလ်ဖြစ်တာနဲ့တပြိုင်နက်ကုသိုလ
Agudo, she did. Oh, and I'm your good. Do up. De goodo, young man, oh, young lips, did it. De come goodo, chugaro, de macama goodo, jambido, agudo, she did. Chugaro, mego goodo, jamb you be of my dinner. Agudo, she da, agudo, she da, Ubama. ซันยะได้ปู่ก็บ่ซันช่อตัวได้ซันโกจ้องอยู่ไปแล้วบาผิดอกุโตเลยผิดเด้บ่ถ้าမျိုးก็ပြောล่ะเนาะชุซันยะได้ไอ้ซันนี่ก็ဝင်ซ้าပြောမဲဒါလေးကိုตายอ่ะလို့ဟုတ်လားเอ๊ะဒါလည်းပဲခင်ဗျားတို့ဇာနနိဂံတိဆိုတာဇံကိုตายอ่ะအဲ့ဒါလည်းပဲမဲကိုကုသိုလ်ကိုจ้องပြီးတော့အကုသိုလ်ဖြစ်တာမဟုတ်လားမှန်ပါဘူးဒါကြောင့်ကုသလောအကုသလတာနိုင်ကုသလောအရာ ကုသိုလ်ကြောင့်ပြာကတ္တဒီထဲမှာလဲကုသိုလ်စေကဝိဒါစတေသိအတ္တတေလားဒီထဲမှာဝိပဿနာနဲ့ကြည့်ရသိပါဘာဟုတ်လားမှန်ပါပါဘယ်ကုသိုလ်အဲ့တော့ကာမကုသိုလ်မှာလဲကာမဝိပဿနာရှိဘူးလားရှိပါပါဟောနောက်တစ်ခါမဲကုသိုလ်ကလည်းမဲကုဝိပဿနာမရှိဘူးလားရှိပါပါ แม่กุโตก็แลตุ้มมาแลวิบัติไม่ใช่ล่ะใช่ครับแม่กุโตเนี่ยวิบัติก็ป่าวโอ้แกปี้เหรอพอได้มั้ยล่ะครับเออแล้วอรัตตปุญญาล่ะเนี่ยเดี๋ยวๆในหัวแบบก็กริยาสรแล้วไม่ล่ะอูล่ะครับเออล่ะเจ้ามาตุ้จรอเป้เว้ยกุตุโลเปียกระตะมากุตุโลกุตุอเป้หัวแบบก็แลวิบัติกริยาอเป้อเป้เด้อ๋อนอกจากกูอ่ะอากุอากุอากุโตจองแลอากุโตผิดไม่ผิดสรเปล่าเสียไม่รู้ป่าวกูว่าหรอกล่ะ โลภะจองแลโธตาผิดตาเวโธตาแลโลภะอกุโลอกุโลอเปียนแล้วตั้วเปล่าเหมือนเนี่ยတော့นะบะโลอเปียตั้วจ้ะเนาะหรอแกอากุโตจองบาผิดโกโตเนี่ยอากุโตจองกุโตผิดตันเนี่ยซินซาหุบไปออกกว่าอากุโตจองกุโตผิดเลยสมมุติว่าหากุโตผิดอากุโตลงไม่ให้มาไอ้ตัวตั้วไม่ลงไปนะเข้ามั้ยล่ะสรุปแล้วก็อากุโตโกอาจองอยู่ပြီးတော့กุโตผิดနိုင်เลยโซโลดาเนาะ อกุโตลงนูกุโตยะเลยโตตั้วแท้มาเลยเนี่ยโอ้อัตตมัตเนี่ยอะไรไอ้ใดขึ้นมาอกุโตก็อาจารย์อยู่ပြီးတော့กุโตရှင်းတယ်ဖြစ်တယ်အမြင်ဆုံးပြောမယ်ဆိုရင်ဝိပဿနာသဘောกว่าแกเออกุโตတွေကဟာပါတော့โลภะတရားကိုတစ်ခါတည်းပဲอนิจจังทุกขังอนัตตาวิปัตตนาရှုแกกุโตไม่อยากหรอกล่ะอ๋อมาถ้าว่าတော့ခင်ဗျားတို့โดยจีนเนี่ยစိတ်တက်မှတ်တဲ့စိတ်တွေ့တာတဲ့စိတ်ဖြစ်ဟုတ်လားအဲ့ဒီစိတ်ကိုဒီစိတ
ไอ้เรามรรคกุฏุဖြစ်ဖို့လိုပါတယ်အဲ့ဒီမรรคกุฏุဖြစ်ဖို့လိုလို့မလို့အဲ့ဒါကုသိုလ်တွေလုပ်နေကြတာဗောဗျဟုတ်လားဟွန်းသန္တရာဝတ်ကဟုတ်လားကျုပ်ဖို့လုပ်ဖို့ဆိုပြီးတော့ဒီဘဝရောက်လာတာမဟုတ်လားဟုတ်ပါဘူးဟုတ်တယ်လားကွာအဲ့တော့လုပ်ဖို့ကျုပ်ဖို့ဆိုပြီးတော့ဒီဘဝရောက်လာတယ်ရောက်လာတော့လည်းပဲအဲ့ဒါခုနပြောခဲ့တဲ့ လွတ်ကြောင်းကြောင်တရားတွေလုံနေတယ်ဆိုတာကုသိုလ်ပဲပေါ့ဟုတ်ဘူးလားအဲ့တော့နောက်ဆုံးကုသိုလ်မတ်ရအဲ့ဒီမတ်ရတဲ့ခါရောက်ခဏပြောခဲ့တဲ့ကိလေသာတွေကိုဖြတ်တော့အဲ့ဒါလွတ်တာပေါ့ကွာအဲ့တော့ဘာပဲပြောပြောခင်ဗျားတို့ကုသိုလ်တွေဖြစ်တယ်ဆိုတာအကုသိုလ်တွေရှိနေလို့အကုသိုလ်တွေရှိနေလို့အကုသိုလ်တွေပယ်ဖို့တယ်ဖြစ်တာမလား ဒါကြောင့်မို့အာကုသိုလ်ကြောင့်ကာမကုသိုလ်လည်းဖြစ်တယ်မဂ်ကုသိုလ်လည်းဖြစ်တယ်မဲ့လည်းဖြစ်တယ်ဒါမို့အာကုသိုလ်ကုသလတ္တမှာအပြည့်စုံကျင့်လျာမလို့အကုဗျာအကဲအာကုသိုလ်ကြောင့်အာကုသိုလ်ကြောင့်လည်းတို့သူပဲဝိပက်ကရိယာတွေအကုန်ဖြစ်ဘူးလားဖြစ်ပါဘူးဟောဖြစ်တာပဲအဲ့တော့ခင်ဗျားတို့ဟာဖို့ဝိပက်ကရောဖြစ်ဘူးလားဆိုတော့မလို့ဖို့ကလည်းပဲခင်ဗျားတို့အာကုသိုလ်ကိုသူကလည်းပဲပ
ดาเวฮ้อปยาอกุเด้อ๋อปยาอกุเอ้อแล้วอกุโซราก็เค้าเนี่ยรู้คุณน่ะပြောเลยโหลเว้ยกุตุอกุกุตุโหลกามกุตุแมกุกุตุโลกุตระกุตุฤเปยะกามกุตุแมกุกุตุเปยโหลเนี่ยเปลี่ยนผิดเด้แมกุตุก็เปลี่ยนผิดได้ล่ะไม่ได้หรอกกูเอ้อแมกุตุก็เปยโหลโพวิปัสสะก็เลยไม่เปยหูล่ะ ต้องคุณน่ะปริปัตติมหมลล่ะมาเอ้ได้หมดมาจริงป่ะแม้กุโลจอกุโลผิดล่ะไม่ผิดหรอกโลกีเว้ยก็ดำมล่ะมาเอ้เนี่ยได้มั้ยโพวิปัสจองเล่เบอกุโลผิดหรอกเอ้าเนี่ยหมดโลกีโพวิปัสจองอกุโลไม่ผิดดีด้วยโพนึกเจ๋นล่ะด้วยล่ะมาโลกีวิปัส ปัจจัยดาปริยาสัยวีตาสังวาระดินาโยอัฏฐะเอ้อน่ะแม่ล่ะเลยบาเรงานนี้รู้อรัตตมะจองกุโลไม่ผิดตโลอรัตตะโพจองแลกุโลไม่ผิดอรัตตมะอรัตตะโพจองกุโลไม่ผิดถ้าจองหมดรู้ดิแบบก็ปิสุบัมมะก็กุโลเอ้บายปิสีแบบมาอรัตตมะต้องหมดอรัตตะโพเจ้รู้มั้ยล่ะอ๋อแม่จองอกุโลไม่ผิดตโลโพจองแลอกุโล ကျင်ရမယ်တဲ့ဒါကဘာဝနေနဲ့စဉ်းစားတာပါဗျာသင်္ကေတာမိကတော့ငါညီတို့ဒါလေးအော်လိုက်ရပါတယ်ဆိုပစ္စယုတ်ပံပစ္စယုတ်ပံကုသိုလ်ပံကကျင်ရန်အရဟတ်မတ်ဖို့မှတ်၍တဲ့ပစ္စယုတ်ပံကုသိုလ်ပံကပစ္စယုတ်ပံဗံမှာပစ္စယုတ်ပံကကုသိုလ်ဖြစ်ရင်ဟောပစ္စည်းပံမှာဘာတွေကျင်ရမလဲရတ္တမရတ္တဘုကျင်ဟုတ်တယ်မလား ပစ္စယုတ်ပံကုသိုလ်မှန်ကဆိုပစ္စယုတ်ပံမှာကုသိုလ်နေတဲ့သင်္ချာတွေဘာတွေလုံးကုကုအာကုကုယာကုဟုတ်တယ်မလားဟဲ့ပစ္စယုတ်ပံကုသိုလ်မှန်ကဆိုပစ္စယုတ်ပံမှာကုသိုလ်နေတဲ့သင်္ချာသုံးခုနော်သုံးခုရှိပါတယ်ကဲကုကုပစ္စယုတ်ပံကုသိုလ်ကဲပစ္စည်းမှာရတ္တမပါလားပါပါဗျာဘယ်ရတ္တမကျင်ဖို့ဟုတ်တယ်မလား อ๋อนั่นก็อากุกุเด้อ๋อปิสิยุบันก็รอกุโตหุเด้ปิสิยุบันมาจิญเสียอรัตตมะรัตตะโพปาละวะครับครับเอาล่ะญากุปิสิยุปิสิยุบันกุโตปิสิยุบันมาจิญเสียอรัตตะโพปาวล่ะครับครับถ้าเว้ยดีมาจี้บ่งั้นนี่โกกุปิสิยุบันกุโตผิดโลปิสิยุบันมาจิญ เอราวปิสุบันกุโลมังกะจิญญังอรหะมัคคุตะเยอากุกีราชุเตเยอากุโซราปิสุบันมะมาอากุโตณีเรติญชาตองกุเบนอเจโกอากุปิสุบันอากุโตผิยเยปิสุบันอากุโตผิยเยปิสีเบมาบาบาโนมีตะยะโมโลกิกุก็ด้วยล่ะ อากุอากุอะไรပြောကြမှာစကရေကအာကုမှန်များလောကီဆိုပြောကြမှာလို့ဗျာအာကုတဲ့လားပစ္စယုတ်ပံအာကုဆိုဖြစ်တဲ့အတွက်ပစ္စည်းဘာပဲလို့လောကီဝိဘတ်လောကီဝိဘတ်ဗတ်တေပါတဲ့ကရိယာဘယ်လောကီကရိယာလို့လုံးကြလို့သေးလားလောကုတ္တရာကရိယာရှိအောင်တော့ဘာကြောင့်ကရိယာမရှိတာ ดอดาเอ้ปิสยุบันอากุโตปิสยุบันมามาอากุโตเนียนတော့ปิสิเบมาโลกีเวก้าวบ่าเด้เอ้อง่านนี่โดดาเลยะเยอาลุดีปกฤปะอะยาก็ปี้บุล่ะกว่าปี้บุล่ะบ่าแก่3กองแล้วออเป็ดซ้ํามาเดคาแล้วเวยะกว่าเนาะล่ะสู้ส่องนี่โดปิสยุบัน Yeah.
ကုသိုလ်မဖြစ်သလိုအရတ္တမကြောင့်ကုသိုလ်နေရင်ပစ္စည်းဘက်မှာအရတ္တမအရတ္တဘူးကျင်တာဟုတ်ပြီဟုတ်လားနောက်တစ်ခါအကုသိုလ်ကြောင့်ဟုတ်လားကုသိုလ်ကြောင့်များမဲ့ကိုပြောတာနော်မဲ့ကြောင့်အကုသိုလ်မဖြစ်သလိုဖိုးကြောင့်လဲမဖြစ်မဲ့နဲ့ကိုဆိုတာလောကုတ်မလားမှန်ပါနောက်ဆုံးပိတ်နေတဲ့ပြောရရင်လောကုတ်တရာတရားကြောင့်အာကုသို့ဘယ်လိုဖြစ်ဖြစ်ဒါကြောင့်ပစ္စယုပံအာကုသို့ဖြစ်ရင်ပစ္စည်းဘက်မှာလောကုတ်တွေမပါသေးနဲ့အဲ့တော့ဘာသာတော်ပါဘူးအဲ့ဒါပဲဟုတ်လားအဲ့ဒါသဘောသဘာဝနည်းဆိုတာအဲ့ဒါဘောကွာဟုတ်လားဟဲ့ ရတ္တမကြောင့်ကုသိုလ်မပြည့်ဘူးရတ္တဘုံကြောင့်လည်းကုသိုလ်မပြည့်ဘူးမဲ့ကြောင့်လည်းအကုသိုလ်မပြည့်ဘူးဖိုးကြောင့်လည်းအကုသိုလ်မပြည့်ဘူးမှတ်ပြီလားမှန်ပါဘူးအေးကဲအဲ့တော့ငါညီတို့ဒီပါပြတာလေသူကလေးနဲ့သူပါပဲတဲ့ဟောသူကလည်းသူကောက်ပါမှတ်ချက်ပြတာနားမလည်ပြန်မရှိပါဘူးအရာကောက်ပြီးသွားပါဠိတော်ခါတိုင်းဆိုရင်တော့ ပါဠိတော်မသွားတာကဘာဘူးလို့အမ္မာဒုက္ခများကျေလို့ဟုတ်လားအဲ့ဒါလို့စကြရပြောပြီးသားခင်ဗျားတို့ပဋ္ဌာန်းမှာမဖြစ်မနေကြရမှာအာရမဏပါဠိတော်နဲ့ပါရယ်ပါဠိတော်အာရမဏတော်မှာတူသေးတယ်ဟုတ်လားအခုဒါကြီးရတယ်အမ္မာကြီးအဲ့ဒါကိုကိုကြီးတော်မှာတမျက်နာရှိဟာ အဲနေစင်းပြီးရမရှိဘူးငါညီတို့ကြက်ရမှာတဲ့နော်ကဲပါဠိတော်လည်းပဲကန်ပြီးတော့ဩကြောင်းဆိုအမလေးလေးခါတိုင်းတော့တိတ်ပြီးတော့မပြောပါဘူးသို့တော့အများတို့ဒါလည်းပဲကုသိုလ်ရအောင်တော့ဩကြောင်းဘောပါနော်ကိုယ်ဓာကြီးကြည့်ပြီးတော့လေအော်လို့ရပါတယ်ပို့ပြီးတော့သေးကြအောင်ပေါ့ပထမ်ပါဠိတော်တဲ့အမလေးလေးလေးသူကမှတ်စရာလေးတွေကတော့အသီးသီးမှတ်သားလို့ရပါတယ်ဗျာကဲဟောပဲယဉ်ကြည့်လိုက်ပါဦး ပရမသူသွားမှာပါပရမသူသွားမှာကတဲ့တဒံဥပနိဒာယတဒံသီလသုဒ္ဓစာကပညာဟုတ်လားသာသီလသုဒ္ဓစာကပညာတဲ့သူတော်ကောင်းဥစ္စာခုနှစ်ပါးပါရဲ့ဟိရိ အဲ့ဒီဟိဟိဥဒ္ဒဘငနဲ့နှစ်ကောင်ကျမ်းနေဟုတ်လားလောကပါလာနှစ်ပါးကျမ်းနေတဒ္ဒသီလသုဒ္ဒစာကပညာဟိဟိဟုတ်လားအဲ့ဒီငါတို့ပရမတော်တဒ္ဒတရားတဒ္ဒယုံကြည်မှုတဒ္ဒတရားကိုအကြောင်းပြုပြီးတော့တဲ့လူတွေဟာမလူပေးတာတဲ့ဟုတ်လားဟုတ်တာပေါ့ယုံကြည်မှုတဒ္ဒတရားမရှိဘဲနဲ့ဘယ်ပေးမလို့ ခမရတို့ကျုပ်တို့ပေးတယ်ဆိုတာဒီဟာလေးရှိလို့ပေးတာတဲ့နော်အင်းဒါမှမဟုတ်ဒါမရှိဘဲနဲ့ပေးတာရှိမရှိရှိပါရဲ့ရှိဘူးလားရှိပါရဲ့ပြောက်ရှိတာကိုခမရတို့တရားတရားမရှိဘဲနဲ့သူ့အနေနဲ့သူပေးတာလည်းရှိမှာပဲတတ်တာဆိုတာကခမရတို့ဟိုယန္တာသုံးပါးရဲ့ကိုကံကံကျိုးတရားကိုယုံကြည်မှတတ်တာကိုချုပ်ပါချုပ်ကြံတဲ့ဘာသာဝင်တွေကျတော့ဒီလိုမျိုးတတ်တာဆိုတာဘာလဲရှိမှာမဟုတ်ပါဘူးနော် အဲ့တော့ယုံကြည်မှုတရားတရားကိုအကြောင်းပြုပြီးတော့ပေးတယ်တဲ့အလှူပေးတယ်တဲ့သီလစောင့်တည်တယ်တဲ့ဥပုသ်စောင့်တယ်တဲ့ဇံကိုလည်းဖြစ်စေတယ်တဲ့ဝိပဿနာကိုလည်းဖြစ်စေတယ်တဲ့အမလေးဇံရဖို့အတွက်တရားတရားရှိမှလည်းနော်ဝိပဿနာလုံအားထုတ်တာလည်းဒါရှိမှလည်းခင်ဗျားတို့ဝိပဿနာမအားမထုတ်သေးဒါမရှိလို့ပေါ့နော်လားမက်ကိုလည်းဖြစ်စေတယ်တဲ့အမမက်လည်းရနိုင်နေတယ်ကြဟုတ်လားအဘိညာဉ်လည်းရန
ရနိုင်တယ်တဲ့အဘိညာဘီဂုံပြီဘောနော်ဘာညာသွားပြည့်ညာပြည့်ဟုတ်လားအင်းအဲ့တော့ခုဒီမှာတတ္တဝုတ္တရတရားကိုအမိပြည့်ပြီးရနေတာအကုန်လုံးဘယ်နဲ့ချက်လဲဒါနံဒေဝီဒီလသမารီယေဒီဥပဒနာကမ္မံကရောဒီဇာနံဥပါဒေဝိပဒနာဥပါဒေဒီမေကံဥပါဒေဒီ ဒါနသီလဥပဒဒကမ္မဒါကမ္မကုသိုလ်ခပိုင်ဇာဒါကမေကုကုသိုလ်ပိုင်ဝိပဿနာသူကမ္မကုသိုလ်ပဲဒါရင်လို့သူကဒီလိုသွားလဲပုံကြီးဒါနသီလသာသီလတွေပဲအဲ့တော့သီလပြီးရင်သမာဓိဟုတ်လားသမာဓိပဲဟုတ်ဝိပဿနာဆိုတာဘာပဲပညာပဲနော်အဲ့ဒီအစဉ်တိုင်းသွားတဲ့သဘောရဲ့သီလသမာဓိပညာ ပထမဆုံးခင်ဗျားတို့တကယ်တော့ကိုကြီးတို့သီလသမာဓိပညာပေါ့အဲ့ဒီသီလရဲ့ရှိတာဒါနအစကြီးခံလိုက်တာနော်ဒါနသီလသမာဓိပညာကိုလည်းပညာမက်ကလည်းထုတ်တူပဲဟောပြီးတဲ့ခါမှာပညာဥပါဒေတိဆိုပြီးအလုံးဘယ်နှချက်ရှိရတာဒါကတရားတရားကိုအကြောင်းပြုပြီးတော့တဲ့ဒီကုသိုလ်တွေဖြစ်တယ်ပေါ့ဟော ထို့တူပဲသီလကိုသီလသုဒ္ဓစာကပညာဒါတွေကိုအကြောင်းပြုပြီးတော့လေဒါတွေပါရောဖြစ်တယ်ပြည့်ရတဲ့ခါတည်းပဲဆိုလိုက်သီလသုဒ္ဓစာကပညာဥပနိဒာယ၄ချက်လုံးသွားလိုက်အကုန်လုံးဒါဆိုဟောပြီးတစ်ချက်နောက်တစ်ခါတတ္တာသီလသုဒ္ဓစာကိုပညာတတ္တာယသီလသုဒ္ဓစာကပညာယသမဏံဆုံးလို့ဥပနိဒာယဖြစ်စင်တာဖြစ်တယ်ဟောအဲ့လိုသွား ပထမဇံရဲ့ပရိက္ခံကပထမဇံအား၊ကဲဇံ၄ပါးအစဉ်လိုက်သွားပြီ။ရှေ့ရလေးတွေမှတ်လာလွယ်တယ်နော်။သရတိလာလူတာဇာကပညာအဲ့ဒီ၅မျိုးကိုဒီဘက်ကရှစ်ချက်ကိုရဖို့ပဲလိုတာနော်။ပြီးတော့ဇံ၄ပါးပထမဆုံးသူကဇံရဲ့ပရိက္ခံကသူ့ဆံရဇံအားပါလိုက်တယ်။ပြီးတော့မှတကအောက်ဇံကအထက်ထက်ဇံဆိုပြီးသွားလိုက်တယ်။ဒီဒီမှာ ပထမဇံရဲ့ပရိက္ခံကပထမဇံအားအစဉ်လိုက်တော့ဒုဇံရဲ့ပရိက္ခံကဒုဇံပါခဲအဲ့လိုသွားမယ်နော်အေးဇံရဲ့ပရိက္ခံကပထမဇံရဲ့ပရိက္ခံကပထမဇံစသည်အားဆက်ဆက်သွားနောက်တခါကပထမဇံ၄ပါးပြီးတော့နောက်တခါအရူပဇံ၄ပါးပါဆက်သွားတွေ့လားအာဂတနိစ္စယရဏတပရိက္ခံမှာအာဂတနိစ္စယရဏတာ အဲ့တော့ရူပဇံ၄အရူပဇံ၄ဒါကပရိက္ခံကနေဇံသွားတာနော်ကဲပရိက္ခံနေဇံသွားပြီးတော့မင်းတို့အစစ်စစ်သွားပြီးအောက်ကနေထက်တက်ပြီပထမဇာနံဒုတိယတာဇာနတာဟောဒုတိယဇာနံတတိယတာဇာနတာသတုဒ္ဒံတတိယဇာနံသတုဒ္ဒံတာဇာနတာဇာနတာအစဉ်တိုင်းသွားတာနော်ကဲဒါကကြပိုင်းသွားတယ် ဇံရူပဇံ၄အရူပဇံ၄ဇံ၈ပါးသမ္မာပတ်၈ပါးဇံ၈ပါးဟုတ်လားအဲ့ဒီဇံ၈ပါးမှာပရိက္ခံအသီးသီးကဆံရဇံအား၈ချက်ဟောဟုတ်လားနောက်တခါအောက်ဇံတွေကအသီးသီးတက်သွားအောက်ဇံကအထက်ထက်ဇံအားဒီလိုမလားကဲဇံ၈ပါးလာဘိညာဒေဝဇဂုဒေဝသောတာဣတိဝေဒာစေတောပုဂ္ဂိုလ်ရာအနာဂမဘိညာ၈ပါးမလား သူလည်းပဲအစဉ်တိုင်းပဲအဘိညာအသီးသီးရဲ့ပရိက္ခံကအဘိညာအားခုနကဇံပုံစံတိုင်းပဲအဘိညာခုနပါးရရင်ရပြီနော်ဟုတ်ဒေဝဇဂုရဲ့ပရိက္ခံကဒေဝဇဂုအားအစဉ်တိုင်းဒေဝသောတာရဲ့ပရိက္ခံကဒေဝသောတာအားဆိုသူကလည်းသွားပြီတော့ပြီးတော့မှတခါအောက်ဘိညာကအထက်ထက်ဘိညာတက်တယ်ကြည့်ပါဒေဝဇဂုဒေဝသောတာအတူဒေဝဇဂုကဒေဝသောတာ အစဉ်တိုင်းအောက်အောက်ကထက်ထက်တက်တာနော်ဟောဇံပြီးသွားပြီဘိညာပြီးသွားပြီးမက်လာပြန်ပြီမက်ကလည်းကြည့်ပထမမက်ရဲ့ပရိက္ခံကပထမမက်အားအစဉ်တိုင်း၄ချက်တွေ့လားအောက်မက်ကထက်ထက်မက်ကြည့်ပထမမက်ကဒုတိယမက်အားတွေ့လားအေးအဲ့တော့ဇံ၈ပါးအဘိညာ၇ပါးမက်လေးပါမှန်လားသူတို့လည်းသူနော်ပြီးတော့မှခင်ဗျားတို့ တိက္ခာမက်ကဥပနိဒ္ဒယတဲ့တိက္ခာပုဂ္ဂိုလ်ကမက်ကိုအကြောင်းပြုပြီးတော့မဖြစ်သေးတဲ့ဓာတ်တွေကိုဖြစ်စေတယ်ပြီးတော့မှမက်ကိုဆိုပြီးတော့တိက္ခာနာ
Ada peridam bilah, dhamma bilah, niyodi peridam, peribana peridam bilah, thanana kodana da, ubanediya pisina. Ke alam sukwa kudalo dhamma. ဒီလန်တုတန်စာကံပညာဥပနိဒာယဒါနန္တေတိတို့လူမပေါင်းတာဘယ်လားမြုပ်တာနော်တကယ်တော့သူလည်းပဲဒီကြွားမှာဒီလားဥပနိဒာယဆိုပြောလဲရှစ်ချက်လို့သွားမှာသို့တော်ခင်ဗျားတို့ဆိုတဲ့ခါပါဠိရေးမိတဲ့ခါတော့ဒီတိုင်းလေးပဲဆိုလို့ရတယ်ဟုတ်လားဒီလန်တုတန်စာကံပညာဥပနိဒာယရှစ်ချက်လုံးဆိုပြီးတော့မှတခါဒီကောင်လဲ၅ချက်လုံးကနေပြီး၅ချက်လုံးတခါလေးတန်းသွားဟုတ်လားကဲပြီးမလား သဒ္ဒဗရမသာဇာနတာပရိက္ခမပရမသာဇာနတာဥပနိဒယပိစေနပိစယောဒုတိယသာဇာနတာပရိက္ခမဒုတိယသာဇာနတာဥပနိဒယပိစေနပိစယော တတိယသာဇာနတာပရိက္ခမတတိယသာဇာနတာဥပနိဒယပိစေနပိစယောသဒုဒ္ဒသာဇာနတာပရိက္ခမသဒုဒ္ဒသာဇာနတာဥပနိဒယပိစေနပိစယောအာဂါဒုဇာအာဂါဒနိယရဏတာပရိက္ခမ อากาลิยะยะระณัตตาอุปาลิยะปิสสะยินะปิสสะยะเวญญานิยะยะระณัตตาปริกัมมะเวญญานิยะยะระณัตตาอุปาลิยะปิสสะยินะปิสสะยะอากิญญะยะระณัตตาปริกัมมะอากิญญะยะระณัตตา อุปาลิยะปิสสะยินะปิสสะยะเนวะปิญญานาปิญญายะระณัตตาปริกัมมะเนวะปิญญานาปิญญายะระณัตตาอุปาลิยะปิสสะยินะปิสสะยะปะระมังสานะดุติยะทะสานะตาอุปาลิยะปิสสะยินะปิสสะยะทุติยะสานะ ตติยะทะสานัตตาอุปาลิยะปิสสะยินะปิสสะยะตติยะสานะสะดุฏฐะทะสานัตตาอุปาลิยะปิสสะยินะปิสสะยะสะดุฏฐะสานะอากาตะนิยะยะระณัตตาอุปาลิยะปิสสะยินะปิสสะยะ อากาตานิยะยะระณะเวญญานิยะยะระณะตา
Ubhavitaya Vijayana Vijaya Vijayana Yerana Adhinya Yerana Da Ubhavitaya Vijayana Vijaya Adhinya Yerana Nivadinya Nadinya Yerana Da Devada Sakuda Darigana Devada Sakuda Ubanidya Dusina Dusaya Devaya Doda Daduya Parigana Devaya Doda Daduya Ubanidya Dusina Dusaya Devaya Nyanya Da Parigana Eliwiyananada Ubanidaya Vizayena Vizaya Sidobariyanyanada Parigama Sidobariyanyanada Ubanidaya Vizayena Vizaya Boviniwada Nodariyanada Parigama Boviniwada Nodariyanada Ubhavitaya Vijayana Vijaya Ragamubhaganyanada Parigama Ragamubhaganyanada Ubhavitaya Vijayana Vijaya Nagajananyanada Parigama Nagajananyanada Ubhavitaya Vijayana Vijaya Devasakhu Devaya Doda Daduya Ubhavitaya Vijayana Vijaya Deva Doda Dadu Eliwiyananada Ubhavitaya Vijayana Vijaya Eliwiyanana Siddhavariyananada Ubhavitaya Vijayana Vijaya Siddhavariyanana Boviniwada Nobariyanada Ubhavitaya Vijayana Vijaya Boviniwada Nobariyana Yadagamubhaganyanada Ubhavitaya Vijayana Vijaya Yadagamubhaganyana Anagajananyanada Ubhavitaya Vijayana Vijaya Paramada Magada Parigama Paramada Magada Ubhavitaya Vijayana Vijaya Tutiyata Magada Parigama Tutiyata Magada Ubhavitaya Vijayana Vijaya Tadiyata Magada Parigama Tadiyata Magada Ubhavitaya Vijayana Vijaya Sadodhata Magada Parigama Sadodhata Magada Ubhavitaya Vijayana Vijaya Adhamo Mago Tudiyata Magada Ubhavitaya Vijayana Vijaya Tudiyamego Tadiyata Magada Ubhavitaya Vijayana Vijaya Tadiyamego Sadodhata Magada Ubhavitaya Vijayana Vijaya Dekhamega Ubhavitaya Anubhana Dhammabade Obhadendi Obhana Dhammabhizandi Degare Alizada Dugado Anadado Vibhadandi Mago Dekhana Amma Alamidaya Dhammabade Dhammidaya Nirodhi Bade Dhammidaya Badivana Badina Miraya Panandana Goban Labba Ubhavitaya Vijayana Vijaya Amale Nyaye Hola Ke Janari Nengani Kwa Gura Dodo Kwa
เออแล้วก็กูเนี่ยหมั่นล้วยบาได้คนน่ะก็หมั่นบงเลยกูนี่เรามาญาติเนี่ยเมียนนี่มาพี่ซันชิบะอภิญญ์9บาแม่4บาเอาล่ะมะล่ะซันชิบะเนี่ยปฐมซันอธิบีเยปริกังก็ซันอธิบีอ่ะเอาล่ะมะล่ะซันชิบะเนี่ยปฐมซันอธิบีเยปริกังก็ซันอธิบีอ่ะเอาล่ะมะล่ะนอกจากอ้าวซันก็ใช่ครับเอออภิญญ์9บาเนี่ยแหละอภิญญ์9บาเยปริกังอธิบีก็อภิญญ์บีบีอ่ะเอาอภิญญ์ 9 มันเลเลดีสไตล์แม้บ่ล่ะครับดีสไตล์นี่ดีมไลน์นี่ฮ้อไล่แก่ยะบีไอ้ปုံสันไดตั้วกว่าชินน่ะอีแก่พี่อ๋อซอยาวสุกูนี่โตก็ฮอดิแบบမျိုးนี่ตั้วหยอมมาเนาะอืมอ่าแก่ยกอารามမျိုးเนี่ยตรุอ่ะบ่มันทุออ๋อดีโตดัดนิญญากูน่ะโตดัดนิญญาโอ้เฮ้ล่ะครับอืมไอ้ไดแม้กว่างานนี้จบพี่ ဟုတ်တယ်ငါတို့ဒီတိုင်းမှာဘာမှမဟုတ်ဘူးထူတာလေကြွယ်ရီမှာယုတ်အာရကိုကြီးတို့မှာသမုဒိဝိမှာအာဟာရ၄ပါးပါတယ်လေဒဗတိကတော့အာဟာရဆိုတဲ့နံပါတ်၁အာဟာရကဒါယုတ်အာဟာရပဲဟုတ်လားသာသောဒုတိယမနောသေစနာတတိယဝိညာဏစတုဒ္ဒံဆိုတာကနံအာဟာရဆိုပြီးတော့သာသတာမျိုးမှာဟောခဲ့တယ်မဟုတ်လားအဲ့တော့ဒီမှာယုတ်အာဟာရယုတ်အာဟာရယုတ်အာဟာရဒီယုတ်အာဟာရဝိကဒနာကလတုဥဇာကျင်သောကလတုကလပြကျင်သော သတိသမုဒ္ဒာနိကဩဇာတဲ့ယုတ်ဆိုတော့ဗျာဒါကလည်းယုတ်ဆိုတော့ဗျာဗျာသင်္ချာဧကံပစ္စည်းယောအမလီပြီးရောအဲ့တော့ယောဒီမှာသတိသမုဒ္ဒာနိကဩဇာယုတ်ဖြစ်တဲ့ဒါကြောင့်မလို့ဂံတိကာရောအာရောဣမတကာယတ္တ အမြဲတော်ဓမ္မောပြကရသောဓမ္မသာအာရပစ္စေနပစ္စယောဝိရိအနုဝရကဂံဂရီကာရောအာရောဣဒ္ဓသာကယတ္တအာရပစ္စေနပစ္စယောအရာကောက်လေပြမထားဘူးကွာအထင်းမြင်လေအရာကောက်ကဓာကြီးပဲဟုတ်လားအမြဲတော်ဓမ္မောပြကရသောဓမ္မသာအာရပစ္စေနဝိရိပါဠိတော်၌ရာကရောဓမ္မဟုသောကတပ္ပိယာကဒါဒီတိုင်းဆိုလိုက်ကလတုဩဇာမြေသောကလတုကလပြမြေသော ဒီလိုဓာတိကယောဟာတောသုတ္တမောဓာတိကဩဇာပုရိယာယာဤယာကရလာဓမ္မသာဥဒ္ဓမရံပိယာကကလတိဝောသာကျေသောကလတိကလပြကျေသောဒီလိုဓာတိကယောဥဒုဗ္ဗံတရားယာဤဒီရောယောဟာတာမျိုးဟုတ်လားညာတော်ကဓမ္မသူပြီးရောနော်ရူပသီဝိတေတရိယရူပသီဝိတေတရိယတိဥပသေဝိနေအဝိကတ ယုတ်သီဝိတေတေကျေသောကလေးတို့ကမ္မလာယောဂုဟုတဘောယုတ်သီဝိတေတေပစ္စည်းပြုပါယုတ်ကြီးမှုဗျာဗျာသင်္ချာဧကံပစ္စည်းဟောဒါပဲရူပသီဝိတေတေရိယရဲ့အတ္တရဲ့အဝိကတရဲ့ဟုတ်လားအခုလည်းပဲဗျာဗျာဟောပါဠိတော်ကယုတ်သီဝိတေတေမောရူပသီဝိတေတေရိယကတ္တတောရူပနံဣန္ဒြိယပစ္စည်းနာ ဘာသာဝိတ္တိလိရတော့ဘာသာဝိတ္တိလိရပြည့်စင်တာပြည့်စိုးလို့တော့မလို့လိုက်ပါနဲ့ဟုတ်လားအိန္ဒိယပြောနေတာနော်အိန္ဒိယကသုံးမျိုးကိုလိုက်မဟာဇာတိန်ပုရိဇာတိန်ဥပဇူရိတိန်ပုရိဇာတိန်ဆိုတဲ့ကောင်ကဈာထဲမှာကြော်ထားခဲ့တာဟုတ်လားအဲ့ဒီငနေကပြောအောင်ပါမို့ဟောဒါမှမဟုတ်အိန္ဒိယအရာကောက်တယ်လဲငါညီတို့ဒီတိုင်းပဲကောက်ကွာဗျာကတယဒါအတ္တသောဒါကောက်ကွာဟုတ်လား ဒီကြောင့်ဘာလဲဓာကောက်ွားကဲ့ဒီမဒီမျိုးလည်းပြီးရောကဲနာနာကတိကကမ္မတဲ့ငါညီတို့ဒီမှာနာနာကတိကကမ္မ၌ဝိပဿနာမဂ္ဂကရယဝတ္တသောဒီမဲ့တင်ချာတင်ချာနေ့တင်ချာတွေ့ပစ္စည်းနေ့အဲ့တော့တင်ချာကနေ့တဲ့တင်ချာတွေ့ပစ္စည်းနေ့ဟောကျွန်တော်ဘာမှမရှိရကြတော့ပါဠိလိုတော့ကျွန်တော်ကြတော့ခွာလို့မြန်မာလိုပြည့်ပြီဘာလိမလဲမသိ ဟုတ်ကြရအောင်ကိုကြီးတို့ပြောတယ်ဟုတ်လားအမသာတာငယ်တဲ့အဲ့တိုင်းမို့လားဟုတ်ပါဘူးကြာတတ်ရတာပြီးပစ္စည်းလည်းကြည့်ရှင်းနေဘာအောင်ပေါ့ပစ္စည်းရေဒစေဟုတ်မှာဆိုတော့ရှေ့ကတော့ပါဠိလိုပြောတော့ကျွန်တော်မြန်မာလိုပြည့်သွားတယ်ဟုတ်တယ်မလားဆိုတော့လည်းအဲ့ဒီစတိုင်ဖမ်းပြီးတော့သင်္ချာတွေ့ပစ္စည်းရေဟုတ်ဟုတ်ဟုတ်တယ်အဲ့ဒီဆိုအမှာဟုတ်လားကဲငါကြီးတို့ဒီမဲ့ဘာကဲဘူ
နဲ့ဝိပဿနာစတိန်တာကုသလဝိပအကုသလဝိပခွဲရုံပဲဝိပဿနာ36ပါးထဲမှာအကုသလဝိပဘယ်နှပါးပါခုနှစ်ပါးပေါ်ကကြံတာကုသလဝိပပေါ်အဟိစိတ်18ပါးထဲမှာဝိပဘယ်နှပါးပါအဟိကုသလဝိပခုနှစ်ပါးအကုသလဝိပခုနှစ်ပါးဒါပဲအဲ့ဒါပြီးရောဝိပဿနာစတိန်တာကိုကုသလဝိပအကုသလဝိပခွဲထည့်လိုက်ဟောပစ္စည်းကအကုသိုလ်စေနာဆိုရင်အကုသလဝိပက9ပါးပဲကောင်းဟုတ်လားမှန်ပါကုသိုလ်စေနာဆိုရင်ကုသလဝိပက်ပဲကောင်းကုသလဝိပက်ဘလောက်20 29တဲ့ဒါပဲကွယ်ငါညီတို့ဟောဒါပဲလို့ခင်ဗျားတို့ကိုဗျာအကုဗျာဒီတိုင်းနဲ့ဟောပါလေကုသိုလ်စေနာကဝိပက်နမခန္ဓာကရတ္တယုံအားပစ္စည်းကကြည့်ပါလားအတိတ်ကျသောကုသိုလ်စေနာနာမကုသလစေနာဒီကျုပ်ဘာကကုသလဝိပက်နမခန္ဓာနဲ့ကရတ္တယုဝိပက်နမခန္ဓာကိုဝိပါကခန္ဓာနာဒါလေးကိုကရတ္တသရူပနာကဲဒါလေးပါဠိဩကုသလောဓမ္မောကုသလောဓမ္မောရာဂဇာဓမ္မတာကမ္မပစ္စေနာပုစ္ဆယကုသလစီလနာဝိပါကနာခန္ဓာနာကုသလောဗျာကတ္တနဲ့ကုသလောယတိဖြစ်သောကုသိုလ်စေရနာဗျာကတ္တယကုသလဝိပတ်ဣကုဏေတိန်သနာမခန္ဓာကတ္တတာယောခုရှိတဲ့အတိုင်းပဲဆိုရုံနဲ့စေတသိက်ကိုဖော်နေကြမလို့နော်ဣကုဏေတိန်သနာမခန္ဓာကတ္တတာယောအကုဗျာသင်နဲ့အကုယအတိဖြစ်သောကုသိုလ်စေရနာပစ္စည်းတရားယဤဗျာယကအကုသလဝိပတ်ခုနှစ်ခုနာမခန္ဓာကတ္တတာယောပစ္စယပံတရားယာယီဒီမှာပစ္စယတ္တိ6အောက်မှာကပါတော့ဒါကပကရူပနိတယနဲ့ကမ္မဥပနိတယနဲ့ကမ္မလို့မှတ်ဟုတ်လားဥပနိတယနဲ့ဘာလို့ကမ္မဒီ6ကအနန္တရာမျိုးရောနေတာအနန္တရာမျိုးအနန္တရာမျိုးရောနေလို့အနန္တရာပမနန္တရာဥပနိတယနတ္ထိဝိကတကမ္မဆိုပြီးတော့ဘယ်လောက်လဲ6အနန္တရာမျိုးရောနေလို့6เนาะအဲ့လေမမေးနဲ့အဲ့ဒီ6ဆိုတာအနန္တရာမျိုးဘာလို့လဲအနန္တရာမှာလည်းပဲမတ်စေရနာနဲ့မဂ္ဂန္နာဖို့မပေါ့လားပါပါဒီနေ့ဒီမှာဒီထဲမှာမတ်စေရနာအတိတ်ကျတော့ကုသိုလ်စေရနာဆိုတော့မတ်စေရနာပေါ့လားပါပါဒီထဲမှာကုသလဝိပက်ထဲမှာလည်းမတ်ဖို့မပေါ့လားပါပါအဲ့တော့အနန္တရာလည်းပဲဝင်းနေတယ်အနန္တရာမျိုးလည်းဝင်းနေတယ်အနန္တရာကမ္မမှာလည်းရှိတယ်မလားပါပါတကယ်မလို့6ဆိုတာအဲ့ဒါပဲအနန္တရာပမနန္တရာဥပနိတယသူ့ကိုအနန္တရူလို့မပြောနဲ့ဥပနိတ္တယလို့ပဲပြောဘာလို့လဲအနန္တရူပနိတ္တယလည်းဝင်တယ်ပကတူပနိတ္တယလည်းဝင်တယ်ဥပနိတ္တယနှစ်မျိုးနော်ဒါမို့ဥပနိတ္တယအာရမဏုဝဲပဲပါလားဟုတ်လားအနန္တရာတမန္တရာဥပနိတ္တယနတ္တိဝိကတပြီးတော့ပါတော့ကမ္မကမ္မဆိုပြီးတဲ့သူကခေါင်းဆောင်မှုသူ့ရှေ့ဆုံးဟာဒါဒီ6မှတ်မိပြီနော်ဒီနှစ်ကဥပနိတ္တယနဲ့ဘာလို့ကမ္မကမ္မနဲ့ဥပနိတ္တယကဲတော့အဲ့တော့ဒီမျိုးတွေလည်းပြီးပြီပေါ့ခွေးတို့ကျန်တာကဝုဒ္ဓပုရိသတာမျိုးနဲ့ဘုရားကပစ္ဆာဇာတာဝုဒ္ဓပုရိသတာမျိုးပြီးရင်ပစ္ဆာဇာတာလည်းပြီးပါပြီတဲ့ဟုတ်လားအဲ့တော့မနက်ပြင်ကဝုဒ္ဓပုရိသတာမျိုးသောရတင်ချာလေးအဲ့ဒါလေးပေါ်ကြမယ်ဒီမှာဝိဓိမြင်ပြီဆိုမှတော့ဟုတ်လားဝိဓိပါပြီဆိုရင်အဲ့ဒါရှုပ်ပြီပဲရှုပ်ပြီတော့သူ့ပြောတော့မှာပေါ့သုဒ္ဓတင်ချာဘုရုမျိုး6ပစ္စည်းတဲ့ဘုရုပုရိသရာသုဒ္ဓတင်ချာဒီမှာနေတယသူဘုရုပုရိသရာ6ပစ္စည်းเนาะအဲ့မှာပစ္စည်းပြဒီမှာတည်းကြည့်ထားလိုက်ရင်ပင်သောကရဘုံနဲ့ဖြစ်သောကအရူပဝိပက်၄ခုကျင်သောတတဝိညာဏတာသောသာဘုထုတဲ့အဲ့တော့တမင်ရပြောတော့ဘုရုပုရိသတာ၌လို့ပဲမှတ်တာအဲ့တော့ဝုရုပုရိသတေရိယနှစ်ခုရှိလိမ့်မယ်
ဘုရားပုရိသတေလိရိယတွေ့လားတွေ့ပြီးတော့မြေတဆင်အပ်တော့ဆိုပြီးတော့နှစ်ခုမနက်ပြန်အဲ့ဒီသောတာသင်္ချာနှစ်ခုနောက်တစ်ခါဒီဘက်ကလေးပါဆက်អော်လိုက်ပိဿာဇာတာပိဿာဇာတာတဲ့ပိဿာဇာတာဝေပြုတ်တာအဲ့ဒီအောက်ကတာနိုင်ဆိုပြီးဒီမှာတွေ့လားအဲ့တော့သောတာသင်္ချာဘုရားပုရိသတာမျိုးကနှစ်ခုပိဿာဇာတာကတစ်ခုတဲ့အဲ့ဒီသုံးခုချက်ခဲ့ပါတဲ့မနက်ပြန်သိယူပါဠိပါပါစေဩသိယူပါဠိကိုင်